Seraga ana teni gere na wai, pido wena na chua yo mete te, ana pisa elo shamu siriya ma, pawen keja dulu, sia na shinsene lumushi jau, kangwen sana piamu rima, pawen kebare, siriya lo shamu ma pawen ire na nga wena rigu, sekaun si peka pia pira, panzi da ri ipi, laza ma pira ri shini bi, siriya lo ni de wena rigu, pido wuche jen topamu ri, pi ni daba, daba bi, pira dulu roku zabi komedi, sia pia skale. ဒီဝန်ထမ်းတွေအတွက်ထောက်ပံ့မှုတွေပေးဖို့စည်ရင်းပြည်သူထားတာရှိသလိုမက်စလာလေးရဲ့နေ့မှာစတင်ထုတ်ပေးမှာဖြစ်တယ်လို့ရန်ကုန်တိုင်းလူတော်ကိုယ်စားလှယ်ဟောတော်ကြည်ပြားကပြောပါတယ်။ဟိုကြီးထောက်ပံ့မှုပိုင်းမှာဆိုလို့ရှိရင်လည်းဒီလိုမျိုးပဲဟိုလူကျင်တဲ့သူတွေအားရှိတယ်လို့အခြေအဆက်တွေပေါ့နော်အခြေအဆက်လေးတွေကလည်းနည်းနည်းဟိုဒီကာလမှာကြတော့လူတွေကပေါ်ပေါ်ထင်ထင်လှုပ်လှုပ
ထောက်ပံ့သွားမယ်လို့တော့မှတ်သိရတယ်ဟိုနည်းနည်းလေးတော့နောက်ကျသွားတာပေါ့နော်ပထမသူတို့လာကုန်မှာဟိုဟာပေါ့ဟိုလာခကြီးမဟုတ်ရင်တော့မှပဲသူတို့နိုင်တဲ့လောက်လေးထောက်ပံ့မယ်ဆိုတာမျိုးစီမံနေရာနေပြီးတော့အခုတော့နည်းနည်းနည်းလေးနောက်ကျသွားတယ်ဒီနေ့ကစပြီးတော့သူတို့ဆင်းရဲရောပါရောအဆင်ပြေတဲ့နေရာနေစပြီးထောက်ပံ့မယ်လို့ကြားတယ်ဒီမဲ့ အနီလာတိုင်းတို့ဆိုလို့ရှိရင်လည်းသူတို့ဟိုနာကူလူကောင်တဲ့ပူပေါင်းပြီးတော့ပစ္စည်းတွေလည်းပြီးထောက်ပံ့နေရမျိုးတွေလည်းရှိတယ်စီဒီယန်လုံးနေတဲ့ဝန်ထမ်းတွေအတွက်စီအာပီအက်ကနေထောက်ပံ့မှုတွေလို့ပို့တိုင်းနဲ့ပြည်နယ်အလိုက်မြို့နယ်အလိုက်ဆောင်ရွက်နေသလိုဆက်သွယ်ရမယ့်ဖုန်းနံပါတ်တွေပေးထားတယ်လို့မြို့သားလွတ်တော်ကိုယ်စားလှယ်တဦးကပြောပါတယ်စီဒီယန်လုံးချမှုမှာအရေးကြီးတဲ့ဝန်
ဟိုဆုံးမခဲ့ဘာနောက်ပေါ်ဒီကြီးရဲ့ဝန်ထမ်းပေါ်ဒီဆက်လာပါဘူးဟိုညာကြီးကလာတာခါအားကောင်းတဲ့သဘောရှိတယ်ဆက်ပြီးတော့ကျွန်တော်တို့အားပေးရမှာဟိုဒီကရနာဆန်ခက်လိုက်တဲ့အခါအရင်ကဘောပေါ့ဟိုပြေးအကန့်တန်းတဲ့လက်ကဘောပေါ့အဲဒါတော့ဆက်အားပေးရမှာပါဒါဒီအရင်ခံကနာပြီးဒီမဲ့တဲ့ဒီဒီမျိုးဒီအရေးမှာတော့မြေကြီးတော့ချက်ချက်ပြပါတော့ဆက်ပြီးတော့လုပ်ပြရမယ်ကျွန်တော်တို့
ဒီနေ့ကျွန်တော်တို့ကအနာဖီဆိုင်လှုပ်ရှားမှုနဲ့ရုံးမတက်တဲ့ဝန်ထမ်းတွေနဲ့ကိုပြန်သွားတဲ့ဝန်ထမ်းတွေစစ်ကောင်စီကလိုက်ဖမ်းလို့ထွက်ပြေးတိမ်းရှောင်နေရတဲ့ဝန်ထမ်းတွေရှိတာကြောင့်စီဒီအန်လှုပ်တဲ့ဝန်ထမ်းချင်းချင်းစာရင်းလှုပ်ထားတာမျိုးရှိတယ်လို့ဒေါ်ကြည်ပြားကပြောပါတယ် အဲ့ဒီဝန်ထမ်းတွေအားလုံးစီဒီအမ်လုပ်နေတာမလုပ်နေလားဆိုတော့တကယ်ကိုရီယယ်တီပေါ့နော်အဲ့ဒါမျိုးကြတော့လည်းဘယ်သူမှအတင်ရမတင်ချိန်မှာသွားပြီးတော့လိုက်ဆိုင်စစ်ဆေးတာလို့ဘာလို့မလုပ်နိုင်ဘူးလေအဲ့တော့မအားလို့ကတော့ခေါင်းဆောင်တယောက်ကနေဥစားမျိုးကျွန်တော်တို့တော့ဆန်အားရောက်ဒီမြို့နယ်မှာဒီနေရာမှာဒီဌာနအတွက်စီဒီအမ်လုပ်နေပါတယ်ဆိုလို့ရှင်မအားလို့အဲ့စင်းကိုယူထားလိုက်တယ်သူ
ဒီကနေ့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